င်္ဂလာပါရှင် UATV သတင်းလောကစီစဉ်ကကြိုဆိုပါရစေ UATV စီစဉ်တွေကိုမေဂန်ပြောင်းစင်းပြီးတော့ Washington DC ကနေကြိုလင်ပေးနေပါရရှင် American မှာ COVID-19 ရောဂါထိန်းချုပ်ရေးအချိန်မြင့်လှုပ်ဆောင်မယ်လို့သမ္မတ Joe Biden ကပြောပါရယ် COVID-19 ကာကွယ်ဆေးထောက်ပံ့နိုင်ဖို့ကမ္ဘာလုံးဆိုင်ရာကြိုးပမ်းမှုမှာ American ပူးပေါင်းပါဝင်မယ်လို့ American ထိပ်တန်းကျွမ်းကျင်ပညာရှင်ဒေါက်တာ Anthony Fauci ကပြောပါရယ်မြန်မာနိုင်ငံအတွက် COVID ရောဂါကာကွယ်ဆေးပထမဦးဆုံးအထောက်ဇန်နဝါရီလ22ရက်နေ့မှာရောက်မယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောပါရယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူစိတ်ဝင်စားစရာသတင်းဆောင်းပါးတွေနဲ့အပတ်စဉ်ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကိုလည်းနောက်ပိုင်းမှာတင်ဆက်ပေးပါမယ်အခုကတော့အရင်ဆုံးသတင်းတွေကိုပြပြပါမယ်အမေရိကန်ပြည်တော်စုမှာရှိလာတဲ့ COVID-19 ရောဂါကူးစက်မှုတွေသိန်းနဲ့ချီထပ်ပြီးတော့တိုးလာနိုင်သေးတယ်လို့သတိပေးလိုက်ပြီးသူ့ဆိုရတဲ့လက်ထက်ကပ်ရောဂါထိန်းချုပ်တိုက်ဖျက်ရေးဘာတွေလုပ်သွားမယ်ဆိုတာကိုသမ္မတသစ်ဂျိုးဘိုင်ဒန်ကရှင်းပြခဲ့ပါတယ်The death toll will likely top 500,000 next month. The cases will continue to mount. ရှီလာလောက်ဆိုရင်သေဆုံးသူဦးရေ9သိန်းကျော်အထိတိုးလာနိုင်ပွဲရှိပါတယ်။ဒါကနေချင်းညချင်းဖြစ်လာတဲ့ပြဿနာမဟုတ်ပါဘူး။ဒီအခြေအနေကိုပြောင်းလဲပြစ်နိုင်မှုလာရည်နဲ့ချီကျနိုင်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီကပ်ဘေးကိုတိုက်ဖြတ်နိုင်မှာသေချာတယ်လို့ဆိုပြီးဘယ်လိုပုံစံနဲ့တိုက်ဖြတ်သွားမယ်ဆိုတဲ့သူ့ရဲ့အစီအစဉ်တွေကိုသမ္မတတဲ့ဘိုင်ဒန်ကကြာတာရင်းကအိမ်ပြော်ကနေရှင်းပြခဲ့တာပါ။သူ့သမ္မတကမလာဟဲရစ်နဲ့သမ္မတရဲ့ဆေးဘက်ဆိုင်ရာအကြံပေးအရာရှိချုပ်ဒေါက်တာအန်သနီဖောင်ချီတို့နဲ့အတူကြာတာရင်းကအိမ်ပြော်ရူးစဗက်ခမ်းမာရဲမှာစာမျက်နှာ198မျက်နှာပါတဲ့သူ့ရဲ့ကိုဗစ်တိုက်ဖျက်ရေးအစီအစဉ်ကိုသမ္မတဘိုင်ဒန်ကသတင်းတောက်တွေကိုရှင်းပြခဲ့ပါတယ်။လာမယ့်ရက်တရအတွင်းအမေရိကန်ပြည်သူတန်းတရာကိုကာကွယ်ဆေးအပြီးထိုးပေးဖို့သမ္မတကရည်ရွယ်ထားပြီးရှင်းလာရဲမှာဖက်ဒရယ်အစိုးရအထောက်အပံ့နဲ့ကာကွယ်ဆေးထိုးစင်တာတွေတရာလောက်နိုင်ငံတော်မှာတိုးချဲ့ဖွင့်လှစ်သွားဖို့စီစဉ်ထားပါတယ်။ဒါဟာဒီကက်ဘေးတိုက်ဖျက်ရေးဆောင်ရွက်တဲ့နေရာမှာအကြီးမားဆုံးစိန်ခေါ်မှုတစ်ခုကိုအကောင့်ထည့်ဖို့ဆောင်ရွက်တာဖြစ်တယ်လို့လည်းသမ္မတဘိုင်ဒန်ကပြောပါတယ်။ကြပ်ပြည်ပြည်ပနိုင်ငံတွေကနေအမေရိကန်ပြည်ထောင်စုထဲဝင်ရောက်လာတဲ့သူတွေကိုကိုဗစ် -19 ရောဂါမရှိကြောင်းစစ်ဆေးထားတဲ့တသက်ခံချက်မဖြစ်မနေပြဖို့သမ္မတအမိန့်နဲ့ထုတ်ပြန်ချက်ကိုလည်းသမ္မတတဲ့ဘိုင်ဒန်ကလက်မှတ်ရေးထိုးခဲ့ပါတယ်။လူတိုင်းမဖြစ်မနေနှာခေါင်းစီးတက်ဖို့ကိုလည်းသမ္မတကချက်ပြီးတော့သတိပေးပါတယ်။အမေရိကန်ပြည်ထောင်စုဟာကမ္ဘာပေါ်မှာကိုဗစ် -19 ရောဂါကူးစက်မှုနဲ့သေဆုံးမှုအများဆုံးရှိနေတဲ့နိုင်ငံဖြစ်ပြီးကူးစက်သူပေါင်း24တန်းခွဲကျော်နဲ့သေဆုံးသူ4တန်းကျော်ရှိပါတယ်။ကမ္ဘာတဝန်းမှာကတော့ကူးစက်သူပေါင်း68တန်းကျော်နဲ့သေဆုံးသူ2,800ကျော်ရှိပါတယ်ရှင်။ကမ္ဘာပေါ်ကဆင်းရဲတဲ့နိုင်ငံတွေကို COVID-19 ကာကွယ်ဆေးထောက်ပံ့ပေးနိုင်မှုအတွက်ကမ္ဘာလုံးဆိုင်ရာကြိုးပမ်းမှုမှာအမေရိကန်ပြည်ထောင်စုပူးပေါင်းပါဝင်သွားမယ်လို့ကုသရောဂါဆိုင်ရာအမေရိကန်ထိပ်တန်းကျွမ်းကျင်ပညာရှင်ဒေါက်တာအန်သနီဖောင်ချီကပြောပါတယ်။ I am honored to announce that the United States will remain a member of the World Health Organization. ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အဖွဲ့ဝင်နိုင်ငံအဖြစ်အမေရိကန်ပြည်ထောင်စုပြန်လည်တည်ရှိသွားမှာဖြစ်ပါတယ်။အရင်အစိုးရလက်ထက်မှာ WHO ကနှုတ်ထွက်ခဲ့တာကိုသမ္မတဘိုင်ဒန်ကပြီးခဲ့တဲ့ရက်ပိုင်းကပဲပယ်ဖျက်တဲ့စာလက်မှတ်ရေးထိုးခဲ့ပါပြီ။ဒီစာရီကိုကုလသမဂ္ဂအထွေမှုချုပ်ကိုရော WHO အကြီးအကဲဒေါက်တာတက်ဒရိုစ်ကိုပါပေးပို့ထားပြီးပါပြီလို့မစ္စတာဘိုင်ဒန်ဆွေးနွေးတဲ့လက်ထက်မှာသမ္မတရဲ့ဆေးဘက်ဆိုင်ရာအကြံပေးအရာရှိချုပ်တာဝန်ကိုစတင်ထမ်းဆောင်နေပြီဖြစ်တဲ့ကုသရောဂါဆိုင်ရာအမျိုးသားဌာနအကြီးအကဲဒေါက်တာအန်သနီဖောင်ချီပြောသွားတာပါ။ WHO ဦးဆောင်ပြီးကမ္ဘာ့ကိုဗစ်ကာကွယ်ဆေးတန်းတူရရှိရေးကြိုးပမ်းနေတဲ့ COVAX အစီအစဉ်မှာအမေရိကန်ပြည်ထောင်စုပူးပေါင်းပါဝင်မဲ့အကြောင်းကိုကြာတာပြီးနေက WHO ရဲ့အုပ်ချုပ်ရေးဘုတ်အဖွဲ့ကိုမစ္စတာဖောင်ချီကပြောခဲ့တာပါ။ဆင်းရဲချမ်းသာနိုင်ငံမယွေကိုဗစ်ကာကွယ်ဆေးညီညီမျှမျှရရှိရေးရည်ရွယ်ပြီးကြိုးပမ်းနေတဲ့ကမ္ဘာလုံးဆိုင်ရာ COVAX အစီအစဉ်ကိုတော့ WHO နဲ့အတူကပ်ဘေးဆိုင်ရာကာကွယ်ရေးညွှန်ပါအဖွဲ့ Gavi Bill and Melinda Gates Foundation ကတည်ထောင်ထားတဲ့ကာကွယ်ဆေးဆိုင်ရာညွှန်ပါအဖွဲ့တွေပူးပေါင်းပြီးတော့ကမ္ဘာဆင်းရဲဆုံးနိုင်ငံတွေမှာကာကွယ်ဆေးရရှိဖို့အတွက်ကြိုးပမ်းနေတာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့အခုအစီအစဉ်မှာပူးပေါင်းပါဝင်မဲ့အပြင် WHO နဲ့ပတ်သက်တဲ့ဂတိကဝတ်တွေ၊ရပုံငွေထည့်ဝင်တာတွေကိုလည်းအရင်နှုန်းကလိုပဲပြန်လည်ထားရှိဆောင်ရွက်သွားမှာဖြစ်တယ်လို့ဒေါက်တာဖောင်ချီကပြောပါရရှင်။မြန်မာနိုင်ငံအတွက် COVID-19 ရောဂါကာကွယ်ဆေးပထမဆုံးအသုံးအဖြစ်ဒီနေ့ဇန်နဝါရီလ22ရက်တောက်ကြနေမှာရောက်ရှိမယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောပါရယ်။တဲ့ရင်ကောင်းပေးရမယ်ဆိုရင်မနေ့ပြန်ပေါ့နော်22ရက်နေ့မှာကျမတို့ပထမအဦးဆုံးကိုဗစ်ရောဂါကာကွယ်ဆေးတွေမြန်မာနိုင်ငံကိုရောက်ရှိလာပါမယ်တသန်းခွဲရောက်ရှိမှာဖြစ်ပါတယ်တသန်းခွဲဆိုတော့ကျမတို့ပြည်သူတွေ9သိန်းခွဲအတွက်လုံလောက်ပါတယ်ဒီလိုတယောက်တယောက်ဆိုလို့ရှိရင်နှစ်ကြိမ်ထိုးရပါမယ်ပထမအကြိမ်ထိုးပြီးတော့28ရက်ကြာရင်နောက်တစ်ကြိမ်ထပ်ထိုးရပါမယ်အဲ့တော့ကျမတို့ဒီလုပ်ငန်းတွေကိုလည်းတည်တည်ချာချာထိထိရအောင်လုပ်နိုင်ဖို့ကျမရေးနဲ့အားကစားဝင်ကြီးဌာနစီစဉ်ထားပါတယ်ရောဂါတိုက်ဖျက်ရေးရှိလမ်းမှာရှိနေကြတဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးထိုးပေးမှာဖြစ်ပြီးအဲ့ဒီနောက်တခြားဦးစားပေးအုပ်စုအဆင့်ဆင့်ခွဲခြားထိုးပေးသွားဖို့စီစဉ်နေတယ်လို့လည်းဒေါက်ဆန်းစုကြည်ကပြောပါရယ်။ဒုတိယဦးစားပေးအဆင့်မှာတော့အစိုးရအဖွဲ့တွေကအဓိကကြားတဲ့အစိုးရဝန်ထမ်းတွေနဲ့အစိုးရအဖွဲ့ဝင်တွေလွှတ်တော်အမတ်တွေပါဝင်မယ်လို့ပြောပါရယ်။
။နောက်ချက်တသုတ်ကောက်ွယ်ဆေးတွေလည်းရဲအတိအကျမပြောနိုင်ပေမဲ့လို့မကြခင်မှာထပ်ပြီးရောက်လာဖို့မျှော်လင့်ရတဲ့အကြောင်းနဲ့အခုရောက်လာတဲ့ကောက်ွယ်ဆေးတွေကိုတော့ရှေ့သတင်းဘက်ကစပြီးကောက်ွယ်ထိုးဆေးအစီအစဉ်တွေစတင်ဖို့စီစဉ်ထားတယ်လို့ဒေါက်ဆန်းစုကြည်ကပြောပါရယ်။မြန်မာနိုင်ငံမှာယောဂကုသမှုတွေကျဆင်းလာတယ်ဆိုပေမဲ့ဆက်ပြီးတော့သတိထားနေထိုင်ရမယ့်အခြေအနေဆိုတာကိုလည်းသူကသတိပေးပါရယ်။မြန်မာနိုင်ငံမှာကြာသပတီးနေ့အထိတက်ခွဲဆန်းသက်မှုနမူနာပေါင်း2,300ကျော်စစ်ဆေးပြီးစီးခဲ့တာမှာတော့ကုသသူပေါင်း13,600ကျော်နဲ့သေဆုံးသူ3,000ကျော်ရှိတယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ရှင်။အိန္ဒိယနိုင်ငံကကိုဗစ်ကာကွယ်ဆေးထုတ်လုပ်တဲ့ Serum Institute of India SII ကုမ္ပဏီအစအဦးတစ်ခုမှာကြာသပတီးနေ့ကမိလောင်ခဲ့ပြီးလူ9ဦးသေဆုံးခဲ့ပါရယ်။ဒီကုမ္ပဏီဟာကမ္ဘာပေါ်မှာကာကွယ်ဆေးမျိုးစုံအများဆုံးထုတ်လုပ်တဲ့ကုမ္ပဏီဖြစ်ပြီးလက်ရှိကပ်ရောဂါတိုက်ဖျက်ရေးမှာအရေးပါတဲ့ AstraZeneca ဆေးကုမ္ပဏီကကိုဗစ်ကာကွယ်ဆေးတန်းတဲ့ချီကိုထုတ်လုပ်ပေးနေတာလည်းဖြစ်ပါတယ်။အခုမိလောင်မှုကြောင့်ကိုဗစ်ကာကွယ်ဆေးထုတ်လုပ်မှုတွေမှာတော့ထိခိုက်မှုမရှိပါဘူးလို့နိုင်ငံအနောက်ပိုင်းပူနေမြို့မှာအခြေစိုက်တဲ့ SII ကုမ္ပဏီကပြောပါတယ်။ဈေးနှုန်းသက်သာပြီးဖြန့်ဖြူးတူလောင်ရလွယ်ကူတဲ့ AstraZeneca ကာကွယ်ဆေးဟာကပ်ရောဂါထိန်းချုပ်ရေးမှာအိန္ဒိယနိုင်ငံအတွက်သာမကတခြားဖွံ့ဖြိုးဆဲနိုင်ငံတွေအတွက်အရေးကြီးတဲ့ကာကွယ်ဆေးဖြစ်ပါတယ်။ဖွံ့ဖြိုးဆဲနိုင်ငံတွေအနေနဲ့အိန္ဒိယနိုင်ငံ SII ကုမ္ပဏီကအမြောက်များထုတ်လုပ်ပေးနေတဲ့ကာကွယ်ဆေးတွေအပေါ်မှာမိကိုနေကြတာပါဒီ SII အမှုဆောင်အရာရှိချုပ်အက်တာပိုနာဝါလာကတော့မိလောင်မှုကြောင့်ကိုဗစ်ဆေးကိုဗစ်ရှီးထုတ်လုပ်တဲ့နေရာမှာထိခိုက်ဆုံးရှုံးမှုမရှိဘူးဆိုတာကိုနိုင်ငံဆိုရရင်းနဲ့အများပြည်သူကိုအသေးစားအမခံပြောကြားလိုပါတယ်လို့ Twitter မှာရေးပါတယ်ကျိုးတင်စီမံချက်တွေနဲ့ကာကွယ်ဆေးထုတ်လုပ်တဲ့ဆက်ယုံအစအဦးပေါင်းစုံထားရှိတဲ့အတွက်ထိခိုက်မှုမရှိဘူးလို့လည်းသူကပြောပါရယ်။ဒါပေမဲ့မိကြောင့်ကာကွယ်ဆေးတွုံးမြင့်ထုတ်လုပ်မှုအတွက်တိစောက်ထားတဲ့ဆက်ယုံအစအဦးစစ်ကတော့ထိခိုက်ခဲ့ပုံရပါရယ်။ Serum Institute ဟာ AstraZeneca ကာကွယ်ဆေး3ဆွဲခွင့်အတည်ပြုချက်မရခင်ကတည်းကကာကွယ်ဆေးအလုံးပေါင်းတန်း90ကိုကျိုးတင်ထုတ်လုပ်ထားတာဖြစ်ပါရယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထောက်ခံပေးထားတဲ့ကမ္ဘာတဝန်းကာကွယ်ဆေးအားလုံးရရှိရေး COVAX အစီအစဉ်အတွက်နောက်ထပ်ထိုးဆေးတန်း200ထုတ်လုပ်ပေးဖို့ကိုလည်း Serum Institute ကစစ်ဆင်နေတာဖြစ်ပါတယ်ရှင် COVID-19 ကာကွယ်ထိုးဆေးနှစ်တန်းကိုအိန္ဒိယနိုင်ငံကအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံကိုကြာတာပြီးနေကပဲလှူဒန်းလိုက်ပါတယ်ဗြိတိန်အခြေစိုက် AstraZeneca ဆေးကုမ္ပဏီနဲ့ Oxford တက္ကသိုလ်တို့ပူးတွဲဆန်းသက်ထုတ်လုပ်တဲ့ COVID ကာကွယ်ဆေးကိုတရားဝင်ထုတ်လုပ်ခွင့် license နဲ့အိန္ဒိယနိုင်ငံအတွင်းမှာ Serum Institute of India ကုမ္ပဏီကထုတ်လုပ်နေတာဖြစ်ပြီးတော့ဒီလိုထုတ်လုပ်ထားတဲ့ကာကွယ်ဆေးတွေကိုလှူဒန်းတာဖြစ်ပါတယ်။ Bangladesh လေဆိပ်ကိုစိုက်လာတဲ့ကာကွယ်ဆေးတွေကိုဓာကမြို့တော်မှာရှိတဲ့အစိုးရတူလောင်ယုံကိုကြာတာပြီးနေကပဲပို့ပေးခဲ့တာပါ။အိန္ဒိယဟာကမ္ဘာပေါ်မှာ COVID ကာကွယ်ဆေးပမာဏအများဆုံးထုတ်လုပ်နေတဲ့နိုင်ငံဖြစ်ပြီးနိုင်ငံအတွင်းကာကွယ်ဆေးထိုးအစီအစဉ်အတွက်ကာကွယ်ဆေးလုံလုံလောက်လောက်ရဖို့ကြိုးစားနေတဲ့အချိန်ထဲမှာလည်းဒီကာကွယ်ဆေးမထုတ်လုပ်နိုင်ကြတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေအိန္ဒိယနိုင်ငံတွေအတွက်ကိုလည်းကာကွယ်ဆေးကူညီထောက်ပံ့ပေးနိုင်ဖို့အတွက်ကြိုးစားနေတာပါ။အိန္ဒိယနိုင်ငံတွေဖြစ်ကြတဲ့မြန်မာနိုင်ငံအတွက်ကာကွယ်ဆေးတသန်းခွဲ၊နေပေါ်နိုင်ငံအတွက်တသန်း၊ဘူတန်နိုင်ငံအတွက်တသိန်းခွဲ၊မော်ဒိုက်နိုင်ငံအတွက်တသိန်းပေးပို့ခဲ့ပြီးဖြစ်တယ်လို့လာမယ့်သတင်းပတ်တွေအတွင်းမြန်မာနိုင်ငံအတွက်နောက်ထပ်ကာကွယ်ဆေးတွေထပ်မံပေးပို့သွားဖို့ရှိနေတယ်ဆိုတာကိုလည်းအိန္ဒိယနိုင်ငံကြားရေးဌာနကပြောဆိုထားပါတယ်။ဘင်္ဂလားဒေ့ရှ်ကျန်းမာရေးဝန်ကြီးကတော့အခုရလာတဲ့ကာကွယ်ဆေးတွေကိုကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးပြီးရှေ့လာရှေ့ရနေ့မှာကာကွယ်ဆေးစတင်ထိုးပေးသွားမယ်လို့ပြောပါရရှင်။အမေရိကန်သမ္မတဟောင်းဒေါ်နယ်ထရမ့်အစိုးရလက်ထက်တာဝန်ထမ်းခဲ့ကြတဲ့အစိုးရအရာရှိ30နီးပါးကိုတရုတ်နိုင်ငံကတံခက်အရေးယူလိုက်တဲ့အပေါ်သမ္မတဘိုင်ဒန်အစိုးရတစ်ကပြစ်တင်ဝေဖန်လိုက်ပါတယ်။သမ္မတတဲ့ဘိုင်ဒန်ပုံထူးနေကကျန်းသစ္စာကျင်းစုအပြီးမိနစ်ပိုင်းအတွင်းမှာပဲတရုတ်နိုင်ငံကအရင်ထရမ့်အစိုးရလက်ထက်တာဝန်ယူခဲ့ကြတဲ့ထိတ်တန့်အမေရိကန်တာဝန်ရှိသူတွေကိုပိတ်ဆို့တံခက်အရေးယူလိုက်တာပါ။နိုင်ငံခြားရေးဝန်ကြီးဟောင်းမိုက်ပွန်ပေယိုအပါအဝင်ဒူပုတ်ကို28ရောက်ကိုတရုတ်နိုင်ငံရဲ့ပြည်ဝင်ရေးကိုဝင်ရောက်ဆွတ်ဖက်မှုတရုတ်ရဲ့အကျိုးစီးပွားကိုထိခိုက်ပျက်စီးအောင်လုပ်မှုနောက်တရုတ်ပြည်သူတွေကိုတိုက်ခိုက်ပြီးတရုတ်အမေရိကန်ဆက်ဆံရေးဆူဆူဝါဝါထိခိုက်ပျက်စီးအောင်လုပ်မှုတွေမှာပါဝင်ကြံစီချမှတ်လှုပ်ဆောင်တာနောက်တိုးမြင့်လှုပ်ဆောင်တာတွေလုပ်ခဲ့တဲ့အတွက်အခုလိုတန်ခတ်အရေးယူတာဖြစ်တယ်လို့တရုတ်နိုင်ငံခြားရေးဌာနကပြောပါရယ်။အခုတန်ခတ်လိုက်တဲ့သူတွေထဲမှာထရမ့်အစိုးရလက်ထက်ကုန်သွယ်ရေးအကြံပေးဟောင်းပီတာနာဗာရိုအမျိုးသားလုံခြုံရေးအကြံပေးဟောင်းရောဘတ်အိုဘရိုင်ယန်နဲ့သူ့မတိုင်ခင်ကအကြံပေးဂျွန်ဘောလ်တန်တို့လည်းပါပါရယ်။အခုတန်ခတ်အရေးယူခံရသူတွေနဲ့သူတို့ရဲ့မိသားစုတွေအနေနဲ့တရုတ်ပြည်မှာကြီးဟောင်ကောင်နဲ့မကာအိုနယ်မြေတွေထဲဝင်ရောက်ခွင့်ပိတ်ပင်ခံရတာဖြစ်ပြီးတော့သူတို့အပြင်ကိုပဲသူတို့နဲ့ဆက်နွယ်နေတဲ့သူအပေါင်းအပါတွေကိုပါတရုတ်နိုင်ငံအတွင်းစီးပွားရေးလုပ်ငန်းတွေလုပ်ကံခွင့်ကိုလည်းပိတ်ပင်လိုက်တယ်လို့တရုတ်နိုင်ငံကြားရေးဌာနကပြောပါတယ်။အမေရိကန်ပြည်ထောင်စုမှာသမ္မတဟောင်းဒေါ်နယ်ထရမ့်တာဝန်ယူပြီးတော့သိပ်မကြခင်မှာပဲတရုတ်ထုတ်ကုန်ပစ္စည်းတွေအပေါ်အမေရိကန်ဒေါ်လာဘီလီယံနဲ့ချီအခွန်တွန်းမြေကောက်ခံတာတွေလုပ်ခဲ့တာကြောင့်နှစ်နိုင်ငံဆက်ဆံရေးဆူဆူဝါးဝါးထိခိုက်ခဲ့တာပါ။ဒါပေမဲ့တရုတ်အစိုးရအနေနဲ့အခုလိုအရေးယူမှုကတော့အကျိုးမရှိသလိုအတ္တဆန်နဲ့လုပ်ရဖြစ်တယ်လို့သမ္မတတဲ့ဘိုင်ဒန်ရဲ့အမျိုးသားလုံခြုံရေးကောင်စီပြောခွင့်ရအမ်လီဟွန်းကပြောပါရရှင်
အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။အမေရိကန်သမ္မတသေဂျိုးဘိုင်ဒန်လက်ထက်မှာအမေရိကန်နဲ့ဆက်ဆံရေးပိုပြီးတော့ကောင်းမွန်လာမယ်။လက်တွဲဆောင်ရွက်နိုင်မယ်လို့မျှော်လင့်ရင်းကမ္ဘာခေါင်းဆောင်တွေကကြိုဆိုနေကြပါတယ်။အထူးသဖြင့်ရာသီဥတုဖောက်ပြန်ပြောင်းလဲရေးဆိုင်ရာပါရီသဘောတူစာချုပ်မှာအမေရိကန်ပြည်ထောင်စုပြန်ပြီးတော့ပါလာတာကိုမဟာမိတ်နိုင်ငံအတော်များများကအချီးကျူးပြောဆိုကြပါတယ်။ Henry Rich ဝက်သတင်းပေးပို့ချတာကိုဦးသိန်းထိုင်ဦးကပြပြပါမယ်ရှင်။အဒလန်နီသမုဒ္ဒရာကြားတဲ့အမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံတွေကြားဆက်ဆံရေးဟာတပ္ပဒဒေါ်နယ်ထရန့်လက်ထက်မချောမွေခဲ့တာကိုရည်ညွှန်းပြီးဥရောပသမဂ္ဂကော်မရှင်ကြီးကအာဆူလာဘန်ဒလီယန်ကဒီနေ့ကြာလာတဲ့အခါအင်ဂျီရောမှာဥရောပအတွက်မိတ်ဆွေတယောက်ပြန်ရခဲ့ပါတယ်။ကြာသီးသူပြောင်းလဲမှုကလည်းကျန်းမာရေးကိစ္စအထိဒီဂျစ်တယ်ခေပြောင်းရေးဒီမိုကရေစီရေးကမ္ဘာတဝန်းစိန်ခေါ်မှုတွေကိုလက်တွဲရင်ဆိုင်မှုလိုအပ်တယ်လို့ပြောသွားပါတယ်။တပ္ပဒဒေါ်နယ်ထရန့်နဲ့ဆက်ဆံရေးနှိစက်ခဲ့တဲ့ဒီတဲ့ဝင်ကြီးချုပ်ဘော်ရီဂျွန်ဆန်ကလည်းသူနဲ့ဂျိုးဘိုင်ဒန်ကြားဘုံသဘောတူညီတဲ့အစည်းအဝေးတွေရှိတယ်လို့ပြောပါတယ်။အာရှပစိဖိတ်ဒေသအမေရိကန်ပြည်ထောင်စုရဲ့မဟာမိတ်အော်စတြေးလျဝင်ကြီးချုပ်စကော့တ်မော်ရီဆန်ကလက်တွဲလှုပ်လှုပ်ရမှာတွေအများကြီးရှိတဲ့အကြောင်းရာသီဥတုပြောင်းလဲမှုစွန့်ရင်ကိစ္စနိုင်ငံတကာလုံခြုံရေးပိုအရေးကြီးတာကအင်ဒိုပစိဖိတ်ဒေသလုံခြုံရေးကိစ္စလို့ပြောပါတယ်။ဂျပန်ဝင်ကြီးချုပ်ယိုရှိဟီဒေဆူဂါကလည်းတပ္ပဒတ်ဘိုင်ဒန်နဲ့အတူအင်ဒိုပစိဖိတ်ဒေသလွတ်လပ်ဖွယ်လင်းမှုအတွေ့အဓိကပူးပေါင်းဆောင်ရွက်နိုင်မယ်လို့မျှော်လင့်တဲ့အကြောင်းပြောဆိုသွားပါတယ်။တရုတ်နိုင်ငံကြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဟွာချူရင်းကတော့တရုတ်နိုင်ငံနဲ့ဆက်ဆံရေးမှာအမေရိကန်ပြည်ထောင်စုအနေနဲ့ပို့ပြီးတော့ဓမ္မဒိဋ္ဌိကြားတဲ့စင်ကြုံတရားနဲ့ဆက်ဆံရေးကိုရှုမြင်နိုင်မယ်လို့မျှော်လင့်တဲ့အကြောင်းပြောဆိုသွားပါတယ်။ဒါပေမဲ့လည်းလိလာသူတွေကတော့တရုတ်နဲ့ဆက်ဆံရေးမှာအရင်ဆိုရလို့ပြတ်သားတဲ့မူဝါဒကိုပဲဂျိုးဘိုက်ဒန်ဆိုရတဲ့ကဆက်ရွေးချယ်ချဉ်းကပ်မယ်လို့ခံမှန်းပါတယ်။ဒီချင်းကမှုကပါတီနေရဲ့စလုံးရဲ့ရည်ရွယ်မှုဖြစ်တယ်လို့ထောက်ပြကြတာပါ။အီရန်နိုင်ငံကတော့2015နိုင်ငံတကာနျူကလ িয়ার သဘောတူညီချက်ပြန်ပြီးလက်ခံမခံဂျိုးဘိုက်ဒန်နဲ့ဆုံးဖြတ်ရမယ်အချင်းလို့ပြောပါတယ်။အီရန်ဘက်ကဂရီးကွက်တွေနဲ့အညီလုပ်မယ်ဆိုရင်သဘောတူညီချက်မှာပြန်ပါဖို့ဆန္ဒရှိတဲ့အကြောင်းဂျိုးဘိုက်ဒန်ကလည်းပြောဆိုထားတာပါ။ရုရှားသမ္မတဗလာဒီမီယာပူတင်ကတရားဝင်တုံ့ပြန်တာမရှိသေးပေမဲ့လည်းအမေရိကန်ပြည်ထောင်စုဆိုင်ရာရုရှားသမ္မတကြီးကတော့ဂျိုးဘိုက်ဒန်သမ္မတအဖြစ်ကျန်းသစ်စာချိန်ဆလိုက်တာကအမေရိကန်ရဲ့ရှားဆက်ဆံရေးမှာစာမျက်နှာတင်ဖွင့်လိုက်တာဆိုပြီးပြောဆိုထားကြောင်းပါခင်ဗျာကျွန်တော်သိထားယူပါမြန်မာနိုင်ငံအနေနဲ့အမေရိကန်အစိုးရအသင်းနဲ့နီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်ဖို့လိုအပ်တဲ့စရာကိုမြန်မာရေးအကဲခတ်တွေကထောက်ပြကြပါတယ်ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ဒီဆိုင်မဲ့မဲ့ထောက်ခံခဲ့တဲ့လက်တွဲဘက်နိုင်ငံတစ်ခုဖြစ်တာကြောင့်ဆက်ဆံရေးအရေးကြီးတာကိုနားလည်ဖို့ထောက်ပြပြောဆိုနေကြတာပါအထူးသဖြင့် American နဲ့စစ်ဆန်ရေးကိုပြန်တည်ဆောက်ပါမယ်။နော်ဟာနေရာတွေကပါနော်ပြတ်သွားတာမဟုတ်ဘူးထိုင်းနေကြတာ။ဟိုနောက်တက်လာမဲ့အစိုးရကပဲဆိုရဖြစ်ပြပေါ့လေ။ American နဲ့ဟိုထိပ်တီးသွားမျိုးပေါ့။ဒါမှလားဝန်ကြီးအဆင့်ပေါ့နော်။မြန်မာပြည်မှာပဲဖြစ်ဖြစ်ဟို Washington မှာဖြစ်ဖြစ်ပြေဖို့တင်တယ်။နော်ဒါကအရင်ကတော့မဟုတ်တော့ဘူး။နော်လက်ပိုက်ကြည့်နေပြီ American ကဘာလုပ်မလဲဆိုတာမဟုတ်တော့ဘူး။ဒီလိုလိုချင်ရရှိရလေဘွန်ပီယာပြတ်ဆံလေပြတ်ဆံလေအများကြီးအမေရိကန်နေနဲ့ဘလော့ဒီကူနီရမယ်ဆိုတာကိုသွားတွေ့ပေါ့အမြဲလုံးတောင်မှရှိတဲ့ဒီပြန်သုံးသပ်ပြီးတော့အခုသမရဖိုင်တန်လက်ထက်မှာဘလိုမူဝါဒအစ်စ်တွေနဲ့နိုင်ငံကြီးမူဝါဒအစ်စ်တွေနဲ့ဆက်ဆံရေးတိစောက်မလဲဆိုတာလေ့လာခြင်းတယ်လို့ထင်တယ်ကျမတို့အရင်အားနေခဲ့တာတွေရှိမယ်အဲ့အားနေခဲ့တဲ့ဟာတွေကိုအမြဲဆုံးပြန်ပြင်ပြီးတော့ကျမထင်ပါတယ်နိုင်ငံကြီးမူဝါဒဟာဖွင့်ဝင်လင်းပြောရင်တော်တော်အားနေတယ်လို့ကျမတို့မြင်တယ်အဲ့ဒီအတွက်ဒါကိုအမြဲဆုံးပြန်နေသုံးသပ်တင်တယ်လို့ထင်တယ်ဟိုဒီမိုကရေစီရဲ့လူ့အခွင့်အရေးကိုအားပေးတာကိုကျမတို့ကဟိုအစိုးမြင်လို့မရဘာလို့လဲဆိုတော့သူတို့တောက်လျှောက်အားပေးခဲ့တယ်ဒါပေမဲ့ကျမတို့ရှိကအခြေအနေတစ်ခုကြောင့်လူတွေကအဲဒီလိုမျိုးဖြစ်နေဆိုအဲ့ဒါမျိုးကိုဘယ်လိုကုစားမလဲဆိုတဲ့ဟာကိုတော့အမှန်တိုင်းမမှန်ကန်ကန်သုံးသပ်ပြီးတော့အကောင်းဆုံးနည်းနဲ့ပြည်သူလည်းမနစ်နာတိုင်းပြည်လည်းမနစ်နာမယ့်မျိုးကိုတော့တောင်ရှိရဲ့ခိုင်ခံခေါင်းဆောင်တွေကအခုချိန်ကြီးကစူးစမ်းပြီးတော့ပေါ့နော်ပြန်လည်သုံးသပ်မှုတွေနဲ့နိုင်ငံဆက်ဆံရေးကိုပြန်ကောင်းအောင်ထူထောင်ပြင်လဲလို့ကျမတို့ထင်ပါတယ်ရှင်နိုင်ငံညာကြီးဝန်ကြီးဌာနမှာဆိုလို့ရှိရင်ဟိုသီးသန့်ဒက်စီခေါ်တာပေါ့နော်သူတေသနာလုပ်မယ်ပို့ပြီးတော့သိရှိအောင်ပို့ပြီးတော့မဟာဗျူဟာဆွဲနိုင်အောင်ဆိုတဲ့ခါမျိုးတွေလိုအပ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့လွှတ်တော်မှာရှိတဲ့နိုင်ငံညာကြီးရကော်မတီတွေရှိပါတယ်အဲ့တော့ပြီးခဲ့တဲ့ကာလတွေကြည့်လို့ရှိရင်ဒီရေးရကော်မတီရဲ့အခန်းကဏ္ဍဟိုပြောမယ်ဆိုရင်တော်တော်လေးဟိုအားရစရာမရှိဘူးပေါ့ဗျာနော်ဆိုတော့အခုကလွှတ်တော်ရဲ့အခန်းကဏ္ဍလည်းအရေးကြီးလာမယ်လို့ထင်ပါတယ်နောက်တစ်ခုကကြတော့အမေရိကန်နိုင်ငံကြီးကိုကျွန်တော်တို့ကြည့်မယ်ဆိုရင်အရေးပါတာက lobby company ကြီးတွေကတိတ်အရေးပါပါတယ်ဒီအစိုးရအသစ်ကိုဝင်ရောက်ထိုးဖောက်ခြင်းနဲ့ဆိုရင်
ကျွန်တော်တို့ဒီအဝေးကနေပြီးတော့ဟိုကျင်ညာချက်တွေထုတ်နေရုံပလန်ပြီးတော့မိကုံပြောနေရုံလည်းရတာမျိုးမဟုတ်ဘူးလေနော်အဲ့တော့အဲ့ lobby firm တွေကိုလည်းကျွန်တော်တို့ဘယ်လိုသုံးနိုင်မလဲပေါ့ဆိုတော့ဒီကိစ္စမျိုးတွေကတော့သေချာစဉ်းစားသင့်တဲ့ကိစ္စတွေလို့ထင်ပါတယ်အေရှားဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့စင်ကာပူနိုင်ငံဟာကိုဗစ်ကြောင့်စီးပွားရေးထိခိုက်နေတယ်ဆိုပေမဲ့စီးပွားထုတ်လုပ်တဲ့စက်ရုံတွေအလုပ်ဖြစ်နေတဲ့အကြောင်းနဲ့အာဖဂန်နစ္စတန်နိုင်ငံကနှုတ်ထုတ်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီတစ်ခုကတော့မတည်ငြိမ်တဲ့နိုင်ငံရေးအခြေအနေအောက်မှာအောင်မြင်အောင်ကြိုးစားနေရတယ်ဆိုတဲ့အကြောင်းယူရာမဲလ်မန်သတင်းပေးပို့ထားတာကိုကိုညာဝင်းအောင်ကပြောပြပါမယ်ရှင်ကိုဗစ်ရဲ့အကျိုးဆက်ကြောင့်ဒီနှစ်တည်းစီးပွားရေးကျဆင်းမှုအဆိုးဆုံးကြုံနေရတဲ့စင်ကာပူနိုင်ငံမှာစီးပွားထုတ်တဲ့စက်ရုံတွေကတော့အလုပ်ဖြစ်နေပါတယ်စင်ကာပူနိုင်ငံငယ်လေးဟာဆေးဝါးထုတ်လုပ်ငန်းရှင်တွေအတွက်အဓိကနေရာဖြစ်လာပြီး Pfizer, Roche, GlaxoSmithKline နဲ့ Takeda တို့လိုဆေးကုမ္ပဏီတွေကလာတည်ထားတဲ့စက်ရုံ50ကျော်စင်ကာပူမှာရှိပါတယ်။ကိုဗစ်ကြောင့်အခြားလုပ်ငန်းတွေထိခိုက်နေပေမဲ့ဆေးဝါးထုတ်တဲ့လုပ်ငန်းတော့မပါဘူးလို့ Takeda ရဲ့တာဝန်ခံ George Lam ကပြောပါတယ်။ Number of countries because of the pandemic are pulling forward their demand.ကိုဗစ်ကြောင့်နိုင်ငံတချို့မှာဆေးဝါးလိုအပ်ချက်ပိုများလာတဲ့အတွက်အပြိုင်ဆိုင်မှယူနေကြပါတယ်။သူတို့လက်ထဲမှာဆေးဝါးအလုံးလောက်ရှိချင်နေကြတာပါ။ဒါမှသူတို့နိုင်ငံတွေကလူနာတွေကိုအဆက်မပြတ်ထောက်ပံ့နိုင်မှာပါ။စင်ကာပူဆေးဝါးစက်ရုံတွေဟာအခြားဆေးတွေထုတ်နေတဲ့ဂျာကပဲဒီကမ္ဘာလုံးကအငမ်းမရတောင်းနေတဲ့ကိုဗစ် -19 ကာကွယ်ဆေးထုတ်ဖို့ကိုလည်းပိုအာရုံစိုက်ကြိုးပမ်းလာပါတယ်။ဆေးဝါးဖော်ဆက်ထုတ်လုပ်မှုအပိုင်းမှာပြင်းပြန်ကြွမ်းကျင်မှုနဲ့အတူထာဂေတာဆေးဝါးစက်ရုံမှာစင်မြင့်ဤပညာသုံးနှလုံးခုန်ဆက်တွေကိုပါထုတ်နေပါတယ်။ကိုဗစ်ကြောင့်ပြီးခဲ့တဲ့ဒုတိယလေးလပတ်တည်းစင်ကာပူရဲ့စီးပွားရေး7000ခန့်နှုန်းကျော်ကျခဲ့တာကြောင့်ပြန်အားကောင်းအောင်လုပ်ဖို့တိတ်ကိုလိုအပ်နေတာပါ။ဒါကြောင့်စီးပွားရေးပြန်တက်အောင်စေဝါသုတေသနလုပ်ငန်းတွေမှာသုံးဖို့ဒါမဲ့5နှစ်စီမံကိန်းအတွက်အမေရိကန်ဒေါ်လာဘီလီယံ20ကိုစင်ကာပူအစိုးရကယင်းနှိမ့်ညွှန်းနှံလိုက်ပါတယ်ခင်ဗျာ။အကြမ်းဖက်မှုတွေနဲ့ငြင်းငြင်းရေးမရသေးတဲ့အာဖဂန်နစ္စတန်နိုင်ငံမှာမီလ်ကိုဆိုတဲ့နွားနို့နဲ့နို့ရက်ပစ္စည်းထုတ်ကုမ္ပဏီကပြန်မဲ့နိုင်ငံရေးအင်အားစုဂျာမန်ဟန်ကျက်ညီညီပေါင်းသင်းရင်သူ့ထုတ်ကုန်တွေရောင်းအားကောင်းအောင်ဆက်ထိန်းထားနိုင်ပါတယ်။2012ခုမှာစခဲ့တဲ့မီလ်ကိုအလို့ယုံတို့နွားနို့ဒင်ငယ်နဲ့ရေကဲမှုလိုနို့ရက်ပစ္စည်းတွေကိုနိုင်ငံတလွှားမှာလူကြိုက်များပါတယ်။အစိုးရနဲ့ရောတာလီဘန်သဘုံတွေနဲ့ပါအပေးအယူလုပ်နိုင်တာမို့အနေအများတွေဒေသတွေအထိပါမဲကိုထွက်ကုန်တွေရောင်းကောင်းတယ်လို့ဆိုပါတယ်အမွန်ဆုံးမစ်ကလတ်ကာဘူးနဲ့ဟယ်မန်တို့လိုဒေသတွေကိုကျွန်တော်တို့နှုတ်ထွက်ပစ္စည်းတွေသွားပို့တဲ့အခါတာလီဘန်တွေကကားကိုတားပြီးအခွန်ကောက်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကအာဖဂန်အစိုးရနဲ့တာလီဘန်အုပ်စုနှစ်ဖက်စလုံးအခွန်ပေးနေရတာပါဒါကြောင့်လဲသူတို့လုပ်ငန်းတွေအောင်မြင်မှုဆက်ရနေတယ်လို့ဆိုပါတယ်ကန္ဓာဒေသမှာဆိုရင်မီကိုထွက်ကုန်တွေကအရန်ကောင်းပါတယ်တန့်ရှင်တဲ့နီးနယ်လောက်တာကြောက်ရောအခြားဒေသကထွက်ကုန်ကိုမသုံးပဲဒေသထွက်ကုန်နဲ့ပဲထုတ်လုပ်တာကြောက်ပါ
လုပ်ငန်းဆက်လက်အောင်မြင်နိုင်ဖို့စိန်ခေါ်ချက်တွေရှိပေမဲ့မေကိုကုမ္ပဏီမှာအလို့သမားရာချီရှိပြီးနှုတ်ွက်ပစ္စည်းအမျိုး30လောက်ထုတ်လွှင့်နေပါတယ်ခင်ဗျာကျွန်တော်ညံဝင်းအောင်ပါမနက်ဖြန်စနေညမှာတင်ဆက်ပေးမယ့်မျက်မှောက်ရေးရဆွေးနွေးခန်းအစီအစဉ်မှာအစိုးရအကူအပြောင်းနဲ့တက်မတော်ရဲ့နိုင်ငံရေးသဘောထားအကြောင်းဆွေးနွေးတင်ပြသွားမှာပါမြန်မာနိုင်ငံရေးတုံသက်သူဝင်းကြီးဟောင်းရထွတ်စီးရင်နိုင်ငံရေးလေလာသူဦးမောင်မောင်ဆိုလိုနဲ့အတူ Channel FFE Media ကကိုမှုသက်ကဆွေးနွေးတင်ပြထားပါတယ် View မြန်မာပိုင်းစနေနေ့ည9:00 NaN TV Magazine အစီအစဉ်နဲ့ည9:00 NaN Radio အစီအစဉ်တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်ပါတချို့ကိုမဲ့ရင်ချင်းနိုင်ကမူရင်းအာပေါ်မပြတ်ပြောပြပါလိမ့်မယ်ရှင်။မင်္ဂလာပါရှင်။ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်ပါတွေကိုမူရင်းအာပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နိုင်ပါ။အရင်ဆုံးကောက်နှုတ်တင်ပြမှာကမြန်မာနိုင်ငံရခိုင်ပြည်နယ်မှာပျောက်ဆုံးနေတဲ့မိသားစုဝင်တွေအတွက်အပြေရှားနေကြခြင်းဆိုတဲ့ကောင်းစဉ်နဲ့အယ်ဂျာဇီးယားမှာဂျော်ဆန်လိုင်းနဲ့အမ်မလီFish Bean တို့ပူတွဲရေးသားထားတဲ့ဆောင်းပါးကိုတင်ပြမှာပါလွန်ခဲ့တဲ့တနင်္လာကစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့လူ18ယောက်ရဲ့မိသားစုဝင်တွေဟာသူတို့ချစ်ခင်မျက်နှာရသူတွေအတွက်တရားမျှတမှုနဲ့သူတို့ရဲ့သတင်းကိုစောင့်ဆိုင်းနေကြဆဲဖြစ်တယ်လို့အစချီရေးထားပါတယ်အိမ်မှာမိသားစုထမင်းဝိုင်းကနေခင်မုန်းဖြစ်သူကိုမြန်မာစစ်သားတွေလာရောက်ဖမ်းဆီးခေါ်ဆောင်တဲ့အချိန်ဇနီးတဲ့ရှေ့မှာခင်မုန်းရဲ့မျက်လုံးကိုအဝတ်နဲ့စီးပြီးစစ်သားတွေကတနက်တင်နဲ့ရိုက်နှက်ခဲ့တာမျိုးလည်းရှိခဲ့တယ်လို့ဆိုပါတယ်2020ပြည့်မက်ရှလာကကြောက်တော်မျိုးနဲ့ကြေးရွာတချို့မှာစစ်တပ်ရဲ့ဖမ်းဆီးခေါ်ဆောင်ခြင်းခံရသူစုစုပေါင်း18ဦးရှိခဲ့ပါတယ်။မိသားစုဝင်တွေဘက်ကတော့သူတို့လူတွေဖမ်းဆီးခေါ်ဆောင်ခြင်းခံရတာနဲ့ပတ်သက်လို့သတင်းအချက်အလက်တွေမနေမနာရှာဖွေနေကြပေမဲ့ဗာသတင်းမှမကြားရတဲ့အပြင်ချင်းချောက်တာညင်းဆိုခံရတာစတာတွေနဲ့ပဲကြုံတွေ့ခဲ့ကြရပါတယ်။ဆယ်လကျော်ကြာခဲ့ပြီးတဲ့နောက်မှာတော့မိသားစုဝင်တွေဘက်ကအဖြေနဲ့တရားမျှတမှုကိုဆက်လက်ရှာဖွေနေဆဲဖြစ်ပါတယ်။အခြားမီဒီယာတွေကနေမျက်မြင်သက်သေအဖြစ်ဖော်ပြခဲ့သူ၃ဦးကနေအယ်ဂျာဇီးယားသတင်းဌာနကိုပြောပြချက်အရမက်ရှလာ73ရက်နေ့ကနေ16ရက်အတွင်းတက်မတော်ချေမြန်တက်မ55တစိုက်ပါတဲ့ယူနီဖောင်းဝတ်စစ်သားတွေဟာအိမ်တိုင်းစေတကားတွေခောက်ပြီးအေးအေးရခိုင်လက်နက်ကိုင်ဖွင့်နဲ့ပတ်သက်တယ်လို့တန်တရားရှိခံရတဲ့အမျိုးသားဒါဇင်နဲ့ချီဖမ်းဆီးခဲ့တယ်လို့ဆိုပါတယ်အများစုကတော့ဖမ်းဆီးခံရတဲ့နေ့မှာပဲပြန်လွတ်လာကြပေမဲ့18ဦးကတော့ပြန်ပြီးလွတ်မြောက်ခြင်းမရှိခဲ့ပါဘူး။ပျောက်ဆုံးနေသူတွေထဲမှာအသက်16နှစ်အရွယ်လူငယ်2ဦးပါတယ်လို့အသက်65နှစ်အရွယ်လူကြီး3ဦးလည်းပါဝင်ပြီးအဲ့ဒီထဲက2ဦးဟာနားမကြားသူ2ဦးဖြစ်ပါတယ်။မတ်လ18ရက်နေ့ကတော့ရွာနီးကလရန်မြစ်အတွင်းမှာလူသေးအလောင်း4လောင်းကိုတွေ့ကြတဲ့အထက်တလောင်းကိုတော့ပျောက်ဆုံးနေတဲ့ရွာသားအဖြစ်မိသားစုဝင်တွေကသတ်မှတ်ပါတယ်။အလောင်းကိုတွေ့တဲ့အချိန်မှာတနက်ဒဏ်ရာတွေရှိနေတယ်လို့ဒေသခံသတင်းမီဒီယာတွေကိုမိသားစုဝင်တွေကပြောပြခဲ့ကြပါတယ်။ဒါပေမဲ့ကျန်းတဲ့အလောင်း3လောင်းကိုတော့ဘယ်သူဘယ်ဝါတွေဖြစ်တယ်ဆိုတာအခုချိန်ထိဖော်ထုတ်နိုင်ခဲ့ခြင်းမရှိဘူးလို့ဆိုပါတယ်။2018ခုနှစ်နောက်ပိုင်းပဋိပက္ခအရှိန်မြင့်မားလာတာနဲ့အမျှဒါမှမဟုတ်လေကြောင်းတိုက်ခိုက်မှုတွေတနက်နဲ့ပစ်ခတ်တိုက်ခိုက်မှုတွေမြေမြုံမိုင်းပောက်ကွဲမှုတွေစတာတွေကြောင့်ဒေသုံးတဲ့အရက်သားစုစုပေါင်း1000နီးပါးရှိနေပါတယ်။ဒါအပြင်ရခိုင်ပြည်နယ်မှာတိုက်ပွဲတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးရသူပေါင်း23,000ကျော်ရှိနေကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်။ဆက်လက်တင်ပြမှာကချင်းဝက်ဆိုင်ရာထောင်ကျောက်များမြန်မာစစ်တပ်နဲ့စစ်ပွားရေးအရာပတ်သက်မှုဟာနာမည်ပြက်စေကြောင်းကောင်းစဉ်နဲ့ Decomposition Online သတင်းမှာ Australia ခြေဆိုင် Garden Tech တို့ရဲ့နိုင်ငံတကာစစ်ပွားရေးဌာနတွဲဘက်ပါမောခဒေါက်တာထွေထွေသိန်းရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။ကျင်းဝက်ပိုင်းဆိုင်ရာထောင်ကျောက်မိုင်းခွင်းတွေဖြစ်အပိုင်း၅ပိုင်းကိုဖော်ပြထားပြီးပထမပိုင်းအနေနဲ့တက်မတော်စီးပွားရေးလုပ်ငန်းတွေရဲ့မတန့်ရှင်းမှုကိုဖော်ပြထားပါတယ်။နှစ်ပေါင်း90ကျော်ကြာစစ်တပ်အုပ်ချုပ်ခဲ့တဲ့မြန်မာနိုင်ငံမှာပြည်ပြင်ပြောင်းလဲရေးအနေနဲ့2010မှာစစ်အုပ်စုကသူတို့အုပ်ချုပ်မှုကိုဟန်ပြဖျက်သိမ်းခဲ့ပြီးအတိုက်ခံခေါင်းဆောင်ဒေါက်တာဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေလွှတ်ပေးတာဒီမိုကရေစီပြည်ပြင်ပြောင်းလဲမှုအဖြစ်2015မှာ NLD ပါတီအစိုးရဖွဲ့စည်းနိုင်ခဲ့ပေမဲ့စစ်တပ်ဟာနိုင်ငံရေးနဲ့စီးပွားရေးမှာဩဇာကြီးမားနေစေပဲလို့ဆိုပါတယ်။လွှတ်တော်ရဲ့လေးပုံတစ်ပုံကိုစစ်တပ်ကချုပ်ကန်ထားပြီးတက်မတော်ဟာအဓိကကြတဲ့စီးပွားရေးလုပ်ငန်းကြီးတော်တော်များများကိုလည်းထိန်းချုပ်ထားတယ်လို့ဆိုပါတယ်။အလားတူမြန်မာစစ်တပ်နဲ့စီးပွားရေးလုပ်ကိုင်နေကြတဲ့နိုင်ငံတကာကုမ္ပဏီအဖွဲ့အစည်းတွေကိုဖော်ပြထားပြီးအဲ့ဒီတည်းမှာအင်္ဂလန်၊ဗီယက်နမ်၊ဣစရေလ၊ဩစတြေးလျနိုင်ငံကစီးပွားရေးလုပ်ငန်းတွေဟာ
မြန်မာစစ်တပ်နဲ့တိုက်ရိုက်သို့မဟုတ်တွေ့ဝိုက်ပတ်သက်နေတယ်လို့ဆိုပါရယ်။ဒါအပြင်မြန်မာစစ်တပ်ရဲ့စစ်ရာဇဝတ်မှုနဲ့အခြားဖိနှိပ်ရက်စက်မှုတွေကိုလည်းဖော်ပြထားရမှာ2019ခုနှစ်ကမြန်မာတပ်မတော်ရဲ့စစ်စင်ရေးအတွင်းရိုဟင်ဂျာကျေးရွာ350ဖျက်ဆီးခံခဲ့ရတာနဲ့ရိုဟင်ဂျာအရက်သားယာနဲ့ချီတက်ဖြတ်ခံရတာအုပ်စုဖွဲ့မတင်းကျင်တာစတဲ့အသေးစိတ်အချက်လက်တွေကိုကုလသမဂ္ဂလူ့အခွင့်အရေးကောင်စီနဲ့လွတ်လပ်တဲ့ကုလသမဂ္ဂအချက်လက်ရှာဖွေရေးမစ်ရှင်တို့ရဲ့အစီရင်ခံစာတွေကိုကိုးကားဖော်ပြထားပါတယ်။မြန်မာအစိုးရကတော့ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုအတိအမှတ်ပြုမထားပါဘူး။ချင်းဝက်ပိုင်းဆိုင်ရာတာဝန်ယူဆောင်ရွက်ရမယ့်အချက်တွေကိုဖော်ပြထားရမှာတော့ကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေမလုပ်ကြဘို့ရေပုံရအဖြစ်တောင်းဆိုထားတာမျိုးမဟုတ်ပဲမြန်မာနိုင်ငံမှာအမှန်တကယ်လိုအပ်နေတဲ့စီးပွားရေးဖွံ့ဖြိုးမှုကိုအထောက်အကူဖြစ်စေအောင်ရင်းနှီးမြှုပ်နှံမှုတွေလုပ်ကြပါဒါပေမဲ့စစ်တပ်နဲ့ပတ်သက်ဆက်နွယ်မှုတွေမလုပ်ကြပါနဲ့လို့အတိအကျတိုက်တွန်းထားကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံး COVID-19 ကပ္ပကပ်ပြီးယောဂါကြီးကနေကင်းဝေးကြပါစေလို့ဆုမကောင်းတောင်းပါတယ်ရှင်အခုဆက်ပြီးတော့သတင်းချင်းချုပ်ကိုပြောပြပေးပါမယ်အမေရိကန်ပြည်ထောင်စုမှာရှိလာတဲ့ COVID-19 ယောဂါကူးစက်မှုတွေတိတ်နေချီထပ်ပြီးတော့ကျိုးလာနိုင်သေးတယ်လို့သတိပေးလိုက်ပြီးသူ့ဆွေရသည့်လက်ထက်ကပ်ယောဂါထိန်းချုပ်တိုက်ဖြတ်ရေးဘာတွေလှုပ်ဆောင်သွားမယ်ဆိုတာကိုAmerican Samrathit Joe Biden ကရှင်းပြခဲ့ပါတယ်။ The death toll will likely top 500,000 next month. The cases will continue to mount. ရှင်းလာလို့ဆိုရင်သေဆုံးသူဦးရေ9သိန်းကျော်အထိတိုးလာနိုင်ွယ်ရှိပါတယ်။ဒါကနေချင်းညချင်းဖြစ်လာတဲ့ပြဿနာမဟုတ်ပါဘူး။ဒီအခြေအနေကိုပြောင်းလဲပြစ်နိုင်မှုလားရည်နဲ့ချီကျနိုင်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီကပ်ဘေးကိုတိုက်ဖြတ်နိုင်မှာသေချာတယ်လို့ဆိုပြီးဘယ်လိုပုံစံနဲ့တိုက်ဖြတ်သွားမယ်ဆိုတဲ့သူ့ရဲ့အစီအစဉ်တွေကို Samrathit Biden ကကြာတာရင်းတွေကအင်ဂျီရောကနေရှင်းပြခဲ့တာပါ။ကမ္ဘာပေါ်ကစီးရဲတဲ့နိုင်ငံတွေကို COVID-19 ကာကွယ်ဆေးထောက်ပံ့ပေးနိုင်မှုအတွက်ကမ္ဘာလုံးဆိုင်ရာကြိုးပမ်းမှုမှာအမေရိကန်ပြည်ထောင်စုပူးပေါင်းပါဝင်သွားမယ်လို့ကုသရောဂါဆိုင်ရာအမေရိကန်ထိပ်တန်းကျွမ်းကျင်ပညာရှင်ဒေါက်တာအန်သနီဖောင်ချီကပြောပါရယ် I am honored to announce that the United States will remain a member of the World Health Organization.ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အဖွဲ့ဝင်နိုင်ငံအဖြစ်အမေရိကန်ပြည်ထောင်စုပြန်လည်တည်ရှိသွားမှာဖြစ်ပါတယ်။အရင်အစိုးရလက်ထက်မှာ WHO ကနှုတ်ထွက်ခဲ့တာကိုသမ္မတဘိုင်ဒန်ကပြီးခဲ့တဲ့ရက်ပိုင်းကပဲပယ်ဖျက်တဲ့စာလက်မှတ်ရေးထိုးခဲ့ပါပြီ။ဒီစာရီကိုကုလသမဂ္ဂအထွေထွေမှုချုပ်ကိုရော WHO အကြီးအကဲဒေါက်တာ Tedros ကိုပါပေးပို့ထားပြီးပါပြီလို့ Mr. Biden ဆွံ့ရတဲ့လက်ထက်မှာသမ္မတရဲ့ဆေးဘက်ဆိုင်ရာအကြံပေးအရာရှိချုပ်တာဝန်ကိုစတင်ထမ်းဆောင်နေပြီဖြစ်တဲ့ကုသရောဂါဆိုင်ရာအမျိုးသားဌာနအကြီးအကဲဒေါက်တာ Anthony Fauci ပြောသွားတာပါ။မြန်မာနိုင်ငံအတွက် COVID-19 ယောဂါကာကွယ်ဆေးပထမဆုံးအသုံးအဖြစ်ဒီနေ့ဇန်နဝါရီလ22ရက်တောက်ကြာနေ့မှာရောက်ရှိမယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကပြောပါရယ်။သတင်းကောင်းပေးရမယ်ဆိုရင်မနေ့ဖြန်ဘာလို့22ရက်နေ့မှာကျွန်တော်တို့ပထမအဦးဆုံး COVID ယောဂါကာကွယ်ဆေးတွေမြန်မာနိုင်ငံကိုရောက်ရှိလာပါမယ်။တသန်းခွဲရောက်ရှိမှာဖြစ်ပါတယ်။တသန်းခွဲဆိုတော့ကျွန်တော်တို့ပြည်သူတွေ9သိန်းခွဲအတွက်လုံလောက်ပါတယ်။ဒီလိုတယောက်တယောက်ဆိုလို့ရှိရင်နှစ်ကြိမ်ထိုးရပါမယ်ပထမအကြိမ်ထိုးပြီးတော့28ရက်ကြာရင်နောက်တစ်ကြိမ်ထပ်ထိုးရပါမယ်အဲ့တော့ဒီမှာဒီလုပ်ငန်းတွေကိုလည်းတည်တည်ချာချာချစ်ချစ်ရအောင်လုပ်နိုင်မှုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကစီစဉ်ထားပါတယ်ဒီတော့ယောဂတိုက်ဖြတ်ရေးရှိတဲ့မှာရှိနေကြတဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးထိုးပေးမှာဖြစ်ပြီးအဲ့ဒီနောက်တခြားဦးစားပေးအုပ်စုအဆင့်ဆင့်ခွဲခြားထိုးပေးသွားဖို့စီစဉ်နေတယ်လို့လည်းဒေါက်တာဆန်းစုကြည်ကပြောပါတယ်ဒုတိယဦးစားပေးအဆင့်မှာတော့အစိုးရအဖွဲ့တွေကအဓိကကြားတဲ့အစိုးရဝန်ထမ်းတွေနဲ့အစိုးရအဖွဲ့ဝင်တွေလွှတ်တော်အမတ်တွေပါဝင်မယ်လို့ပြောပါရယ် VUTV တင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VUTV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရယ် VUTV တင်လို့အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါရယ်အားလုံးပဲရှင်နိုင်ချမ်းမြေကြပါစေကျမခင်ဗျတွေ့ပါရှင်